Ja, wie los? Sind wir aber. Ja, die Lämme, die Lämme. Bố lên biểu mà tôi xin nó full wave phoneထုတ်တာဆိုလို့ Apple ပဲရှိရတယ်ပေါ့နော်ဟိုတလောကပဲ OnePlus ကလည်းသူတို့ရဲ့ပထမအဆုံး full wave phone ဖြစ်တဲ့ OnePlus Open ကိုမိတ်ဆက်သွားတယ်အလားတူပဲကျွန်တော် OPPO ကလည်းသူတို့ရဲ့တခြားသော full wave phone lineup တွေဖြစ်တဲ့ Find and 3 Flip Find and 3 Yoဆိုတာကျွန်တော်သူတောင်းလိုက်ခောက်လို့ရတဲ့ဖုန်းပေါ့နော်ဆိုတော့အဲ့ဖုန်းနှလုံးကိုမိတ်ဆက်သွားပြီကျွန်တော်တို့လည်းအခု OPPO ရုံးကိုသွားပြီးအဲ့ဒီဖုန်းနှလုံးကိုသွားစမ်းမှာဆိုတော့ OPPO ရဲ့ full wave အပုံတက်တွေကဘာတွေတိုးတက်လာလဲပေါ့နော်full wave phone တွေရဲ့ခြေလှမ်းတွေကျွန်တော်ချက်သွားပြီးတော့ကြည့်ကြည့်ရဆိုတော့ကျွန်တော်တို့အခုဒါ unboxing လုပ်ဖို့ဒါလေးတယောက်တစ်လုံးရပါတယ်ဆိုတော့ကျွန်တော်တို့အခုဒါဖုန်း unboxing လုပ်မယ့်နေရာတော့ရခဲ့ပြီပေါ့နော်ဆိုတော့နေရာရပြီဆိုတော့ unboxing စလုပ်ကြည့်မယ်အဲထဲမှာဘယ်လိုပုံစံတွေရှိမလဲပေါ့ပုံမှန်လင်းပြောရရင်ကျွန်တော်အဲ့ဒီအချိန်မှာပေါ့နော်ဒီရုံးကနှစ်လက်သာစားတဲ့အချိန်နဲ့တိုက်ဆိုင်သွားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော် Oreo ဘိုင်းနဲ့ပတ်သက်ပြီးတော့နည်းနည်းလေး issue ဖြစ်သွားတယ်ပေါ့နော်ဆိုကျွန်တော်အမှစကားတော့မပြောလိုက်ရဘူးဒါပေမဲ့ကျွန်တော်ဒီ edit လုပ်နေတဲ့အချိန်မှာပဲအနောက်က Oreo နဲ့ box ထဲမှာဘာတွေပါလဲဆိုတာကိုပြပြပေးမယ်ဆိုပြီး idea လေးရထားပါတယ်ဆိုကျွန်တော်တို့အရင်ဆုံး box ကိုစပြီးတော့ဖွင့်ကြည့်ပါမယ် box ကိုဖွင့်လိုက်ပြီဆိုတာနဲ့ဒီ box ကအကြီးကြီးပဲဆိုဖုံးဘူးနဲ့တော့မတူဘူးပေါ့တော်တော်လေးမိုက်တယ်နောက်ပြီးတော့ကျွန်တော်ဒီဘူးရဲ့အတွင်းဘက်ခြမ်းကိုဆက်ကြည့်မယ်ဆိုလို့ရှိရင်လည်းသူကဖုန်းကိုအရင်ဆုံးတင်ပေးထားတယ်ကျွန်တော်အဲ့ဖုန်းလေးကိုဘေးချပြီးတော့အောက်ထဲမှာဘာတွေပါလဲကျွန်တော်ဆက်ကြည့်ကြည့်ရပေါ့နော်အမှထူးခြားတာတစ်ခုကကြတော့ Find and 3 Flip မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ box ထဲမှာဟိုကအစပေါ့နော်ကျွန်တော် out of the box ဒီ case တွေထည့်ပေးထားတာလေးကတော်တော်လေးမှတော်တော်လေးကိုချစ်ဖို့ကောင်းနေပေါ့နော်ဒါဒီလိုမျိုး idea ကိုဒါ OPPO အနေနဲ့အမြဲတမ်းဆက်ပြီးထိန်းထားတဲ့အထာအပြင်ကိုမှကျွန်တော်တို့လို case ပါတဲ့အပြင်ကိုမှပေါ့နော်ကျွန်တော်တို့ဒီ charger တွေ charging brick တွေပေါ့နော်ဒါတွေအကုန်လုံးကိုကျွန်တော်တို့ out of the box ရရှိမှာဖြစ်ပါတယ် so တော်တော်လေးမိုက်တယ်ဈေးကြီးပေးရတဲ့ဖုန်းတစ်လုံးပြီးကျွန်တော်တို့ဘာမှထပ်ပြီးတော့ဝယ်စရာမလိုအောင်အကုန်လုံးကိုတစ်ခါတည်းတစ်ပြုံနဲ့ထည့်ပေးထားဖြစ်တဲ့ကြောင့်ဒီဖုန်းတစ်လုံးဝယ်ဘူးရဆိုရင်ဗျာဒီဖုန်းကကာဗာတော့လိုက်ရှာနေကြမလို့သိရမလားကိုဝယ်ထားတဲ့ဖုန်းနိုင်ငံခြားဖုန်းဖြစ်နေဆိုရင်တော့မှကာဗာမရှိမှစိတ်ပူစရာမလိုဘူးသူကပေါက်ထဲမှာတစ်ခါတည်းပါပြီးသားပြီးတော့ကျွန်တော် Find and Flip ကိုပေါ့နော်အခုနိုင်ပိုင်းလောက်စိုင်းကန်ကြည့်ပြီးတဲ့အချိန်မှာကျွန်တော်သိထားမိတဲ့တစ်ချက်ကဒီကောင်ကဒီအရှိရမှန်မှာတော်တော်လေးလက်ဖို့ရထင်တယ်ဆိုကျွန်တော်လက်ဖို့ရလေးအဲ့လိုပွားနေရလေးမကြိုက်ရင်တော့တိတ်တော့အဆင်မပြေဘူးပေါ့နော်သူကအရင် obvious ဖြစ်နေရတာမဟုတ်ဘူးဗျာတိလားကိုသုံးတဲ့အချိန်ကတော့သတိထားမိနေမယ်ဒါပေမဲ့တခြားလူတွေကအဝေးရကြည့်မှဆိုလို့ရှိရင်တော့အဲ့လက်ဖို့ရကြီးကတော့အဲ့လိုပေါ်နေရမျိုးမရှိဘူးFind and Flip ကကျွန်တော်တို့ပြောင်းလဲသွားတဲ့အချက်နည်းသလိုနဲ့တကယ်တော့ဟိုလိုအသေးစား improvement လေးအများကြီးရှိရပေါ့နော်ဥပမာဆိုလို့ရှိရင်ဒီဖုန်းကိုကြည့်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ဒီ camera မှာဆိုလို့ရှိရင် triple camera setup ဖြစ်သွားတယ်ပြီးတော့ဒီ triple camera setup ရဲ့ဒီ ring ပုံစံကလည်းကျွန်တော်တို့ pixel ထည့်ထားတာမဟုတ်ဘဲနဲ့ designer တွေနဲ့တေချာပေါ့နော်ဒီ Cosmo ring ဆိုရဲdesign နာမည်လေးပေါ့နော်ပြောချင်တဲ့သဘောကတော့နိုင်ပုံစံမျိုးring ပေါ့နော်အဲ့လို ring ပုံစံလေးဖြစ်အောင်သူလုပ်ပေးထားတယ်နောက်ပြီးတော့ကျွန်တော်တခုသတိထားမိတာဒီ Find and Flip မှာဆိုလို့ရှိရင် Find and Flip တော့မပါခဲ့တယ်ပေါ့နော် left slide လို့ခေါ်တဲ့ left slider ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဒီမှာဒီဘေးမှာကျွန်တော်တို့အဲ့လို slide လုပ်တဲ့ခလုတ်လေးတစ်ခုရှိရပေါ့နော်အဲ့ slide လုပ်တဲ့ခလုတ်လေးကကျွန်တော်တို့ကမှု၃ခုချိန်လို့ရတယ်။ဘာမှုတွေလဲဆိုတော့ကျွန်တော်တို့ silent မှုရယ် vibrate မှုရယ်နောက်တော့ ring မှုရယ်ပေါ့နော်ပုံမှန်မှုရယ်ဆိုပြီး၃မျိုးချိန်လို့ရတယ်။ဒီ left slider ကတော့ကျွန်တော်တို့ originally ပေါ့နော်ကျွန်တော်တို့ OnePlus ကလာတာဖြစ်ပေမဲ့လည်းကျွန်တော်တို့က flagship phone တစ်လုံးဝယ်ထားတယ်ဒါပေမဲ့ပါတဲ့ဒီ feature တွေကကျွန်တော် physical ဒီလိုမျိုး button လေးတွေအစားပေါ့နော်အသေးစိတ်လေးတို့ဟိုစေတနာပါလေးထည့်ပေးထားတယ်ဆိုကြတဲ့ဟိုပါပေါ့နော်ကျွန်တော်တို့ကဝယ်ရတာဘာပြောဝယ်ပြော်တယ်ဗျာတိလားအဲ့လိုမပါတဲ့ feature ဆိုတာမရှိတဲ့လောက်ပဲနောက်ပြီးတော့ကျွန်တော်တို့ OPPO Flip phone တွေရဲ့အဓိကပေါ့နော်အဓိက key point လို့ပြောလို့ရတယ်သူတို့ရဲ့ cover screen ပေါ့ cover screen နဲ့ပတ်သက်ပြီးတော့သူတို့ဘာတွေပြောင်းလဲလာတယ်Find and Flip နဲ့ရှင်းမယ်ဆိုလို့ရှိရင်ဘယ်လို feature တွေပါလဲပေါ့ကျွန်တော်လောလောဆယ်ဒီ briefing ပေးထားတဲ့ information တွေအရပေါ့နော်သူတို့ကဒီ cover screen ပေါ်မှာကျွန်တော်တို့ application ပေါင်း30ကျော်အထိကိုသုံးလို့ရမယ်ဆိုလိုချင်တဲ့သဘောကဗျာကျွန်တော်အရင်တော့ဆိုလို့ရှိရင် cover screen ပေါ်မှာ application ကဟိုသူတို့ရဲ့ originally ပါလာတဲ့ပေါ့နော်ဒီ software တွေပဲသုံးလို့ရတာကျွန်တော် third party app တွေသုံးလို့မရဘူးပေါ့ဒါပေမဲ့အခု Find and Flip မှာဆိုလို့ရှိရင် third party app တွေလည်းအခု30ကျော်လောက်သုံးလို့ရမယ်ပြီးတော့ OPPO ကနောက်ပိုင်းမှာလည်းပေါ့နော်ဒီ cover screen ပေါ်မှာ application တွေပို့ပြီးသုံးလို့ရအောင်လို့ software update တွေနဲ့လုပ်ပေးမယ်လို့လည်းပြောထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ cover screen ကဥပမာ
ကျွန်တော်မျိုးပေါ့နော် animation လှလှလေးထိုင်ကြည့်ရုံနဲ့မဟုတ်တော့ဘဲနဲ့grab ခေါ်တာတွေကျွန်တော်ဒီပေါ်မှာ Facebook သုံးတာတွေအပြင်ကိုတခြားသော third party app တွေကျွန်တော်တို့သိမလားဒီ commercial တေးသေးပုံမှာလုပ်လို့ရကိစ္စတွေအများကြီးရှိတယ်ဆိုတာကို OPPO ကပြချင်တာပေါ့နော်ကျွန်တော်ကိုယ်တိုင်လည်းအခွင့်အရေးရခဲ့တယ်ဆိုလို့ရှိရင်တော့ဒီ cover screen ပေါ်မှာ third party app တွေသုံးပြခြင်းတည်ရပေါ့နော်အမှန်တိုင်းပြောမှဆိုလို့ရှိရင်တော့ဒီလိုမျိုး software optimization တွေကပေါ့နော်မပြောပါတော့တဲ့ကိစ္စလေးတွေဆိုပေမဲ့ဒီလိုမျိုး foldable phone တွေအတွက်ကတော့ကိစ္စအကြီးလို့ပြောလို့ရတယ်အရင်တော့ကျွန်တော် foldable တွေစထွက်ခါကြလို့ရှိရင်အဲ software optimization နဲ့ပတ်သက်ပြီးတော့ coin တွေအကြီးတက်တယ်ပေါ့နော်ဟို software ကသုံးလို့မရနဲ့ဒီ software ကသုံးလို့မရနဲ့ပေါ့နော်လို့ black bar ကြီးတွေပေါ်နေရနဲ့အဲ့လိုမျိုးကိစ္စတွေအများကြီးရှိခဲ့တဲ့နောက်ပိုင်းမှာအခု generation အသစ် foldable phone တွေမှာတော့အဲ့လိုမျိုးမရှိတော့ဘူး software optimization ကိုလည်းပို့ပြီးတော့သူတို့အသားပေးလာဖြစ်တဲ့အတွက်ကြောင့်အများကြီးအားရဖို့ကောင်းတယ်ပြောင်းလဲလာတဲ့အချက်တွေကိုပြပြပေးရမှာဆိုလို့ရှိရင်တော့ကျွန်တော်ကင်မရာဘိုင်းနဲ့ပဲစရမယ်ဘာလို့လဲဆိုတော့ကင်မရာဘိုင်းကတော်တော်လေးတိတိတသားကိုပြောင်းလဲသွားတာကျွန်တော်အမြင်ရဆိုလို့ရှိရင်လည်းကင်မရာလုံးဝ3လုံး view ကြီးကိုမှ Hasselblad logo ကြီးကိုအလယ်မှာထည့်ပေးထားတာဆိုတေချာပေါက်တော့တို့ကင်မရာဘိုင်းမှာအများကြီးတိုးတက်လာမယ်ဆိုတော့ကြည့်ရုံနဲ့သိရပေါ့နော်တကယ်စမ်းသုံးကြည့်တဲ့ခါမှာဆိုလို့ရှိရင်ဒီကောင်ကဒီ bell flip phone မှာမထည့်ပေးထားတဲ့ telephoto lens ကိုထည့်ပေးထားတော့ကျွန်တော်တွေ့ရတယ်ဆိုတော့ telephoto lens ကိုထည့်ပေးထားဖြစ်တဲ့ကြောင့်ကျွန်တော်တို့ဓာတ်ပုံရိုက်တဲ့ခါမှာပေါ့နော်ဒီ zoom photo တွေကို quality မကျဘဲနဲ့ digital zoom မဟုတ်ဘဲနဲ့ကျွန်တော် optical zoom photo တွေ video တွေကိုရိုက်ကူးနိုင်မှာဖြစ်ပါတယ်ဆိုတော့အများကြီး photography videography ဘိုင်းမှာဆိုလို့ရှိရင်တိုးတက်လာတယ်ပြီးတော့ sensor တွေကလည်းပိုပြီးကောင်းလာတာဖြစ်တဲ့အတွက်ကြောင့်ဓာတ်ပုံ quality တွေကဘာမှသိပြီးတော့ complaint တက်စရာမရှိပါဘူးတော့ flash ဆိုမှ flash အမြင့်ဆုံးကြီးဆိုတဲ့ vibe ကိုတော့အပြည့်အဝပေးပါတယ်ဘာဖုန်းလဲပြချင်ပါလို့နေတာနောက်တစ်ချက်တစ်ခုကကြတော့ finance flip မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ IP rating အသစ်လည်းပါလာတယ်ပေါ့နော် IPX4 ပေါ့ IPX4 ကကျွန်တော်တို့ဒီလိုမျိုးပေါ့နော်ရေစိန်တာမဟုတ်ဘဲနဲ့ရေနည်းနည်းပါးဒီလိုလေး blah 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 အဲ့လောက်စိန်တာလေးကိုတော့ကျွန်တော်တို့ခံနိုင်ရှိတယ်ဆိုဘာမှရေစိုးမခံနိုင်ရဆိုလို့ရှိရင်အဲ့လိုမျိုးရေစက်လေးတွေပါလေးတင်တာတော့ကတော့ပြဿနာမရှိဘူးဆိုတဲ့အတွက်ကြောင့်အရင်ရေနဲ့ပတ်သက်ပြီးတော့စိတ်ပူကြမလို့တော့ဆိုတော့ကျွန်တော်တို့ဒီနေ့ပေါ့နော် OPPO Find and Flip ရဲ့ဒီ first generation overall ကိုတော့ကျွန်တော်ဗာပြောပေးခြင်းလဲဆိုတော့ဒီဖုန်းကသူတို့ပြောထားတဲ့အတိုင်းပဲပေါ့နော် a better flip ပေါ့နော်အရင် generation နဲ့ရှင်းလိုက်မှဆိုလို့ရှိရင်အရင်တိတိတတာကြီးပေါ့နော်အဲ့လို design ဘိုင်းတွေဒီလိုမျိုး cover display site တွေပြောင်းလဲသွားတာမျိုးမရှိဘူးဆိုပေမဲ့ slightly တော့သူတို့ improve ဖြစ်လာတာလေးရှိရယ်ဥပမာကျွန်တော်တို့ဒီလိုမျိုး alert slider လေးထည့်ပေးထားတာမျိုးတွေ camera ဆိုလို့ရှိရင် tele lens တွေထည့်ပေးလိုက်တာမျိုးတွေကဒီတကယ် daily usage မှာဆိုလို့ရှိရင်အများကြီးအသုံးဝင်တဲ့ feature တွေဖြစ်တယ်ပေါ့ဆိုတော့ finally flip ကကျွန်တော်တို့မျိုးလုံးနဲ့ကြည့်လိုက်ရုံနဲ့တော့ဒီဖုန်းကအများကြီးတိုးတက်လာတယ်လို့မခံစားရဘူးဒါပေမဲ့ပေါ့နော်ကျွန်တော်တို့တကယ်သုံးကြည့်မှဆိုလို့ရှိရင်တော့ daily usage မှာအများကြီးတိုးတက်လာတဲ့အချက်တွေရှိတယ်ဆိုတာကိုတော့ကျွန်တော်တို့ first generation မှာနေမယ်တမ်းပြပေးလို့ရပါတယ်ဆိုတော့ video လေးကိုဆုံးဖြတ်ပြီးတော့ကျေးဇူးတင်ပါတယ် see you next video